ဂျာမနီနိုင်ငံမြောက်ပိုင်းကကလီယာတက်ကတူမှာကျောင်းသားတချို့စုပေါင်းပြီးတော့အထက်မြင့်အဆောင်အုံကြီးတစ်ခုကိုဗီဒီယိုဂိမ်းကြီးဖြစ်နေပြောင်းလဲလိုက်ပါတယ်။ LG မီလုံ392လုံးသုံးပြီးတော့ဒီအဆောင်အုံရဲ့ဗတင်းပေါက်တွေမှာတက်ဆင်ထားတဲ့အတွက်ကြောင့်ကျောင်းသားတွေအနေနဲ့တက်ထရက်လို့ခေါ်တဲ့ဒီအတုံးစီတဲ့ကစားနီးနဲ့မွေလိုမျိုးအတုံးလေးတွေကိုလိုက်စားရတဲ့ကစားနီးပေါင်းလို့ခေါ်တဲ့တက်နစ်ရိုက်တဲ့ကစားနီးတွေကစားနိုင်ကြပါပြီ။မီလင်းနဲ့မျက်နှာပြင်က22မီတာကျယ်ပြီးတော့55မီတာမြင့်ပါတယ်။မျက်နှာပြင် resolution က smartphone တွေလောက်မကောင်းပေမဲ့အတုံးစီတဲ့ကစားနီးဆော့ဖို့အတွက်တော့လုံလောက်ပါတယ်။ဒီ games ကိုတီထွင်တဲ့နေရာမှာဒေါ်လာ3000ကျွဲနီးပါးလောက်သုံးခဲ့ရပြီးတော့အလှငွေတွေနဲ့တိစောက်ထားတာပါ။ဒီ games ကိုဒီတစ်နာရီဆော့ဖို့အတွက်လက်စစ် 56 kW လောက်သုံးရပြီးတော့၄နာရီလောက်ဆော့မယ်ဆိုရင်တော့တစ်ညကိုဒေါ်လာ13ဒေါ်လာလောက်ကျတက်ပါလေလို့တက္ကသိုလ်ကထုတ်ပြန်ပါလေ။ဒိုနီရှားနိုင်ငံဂျကာတာမြို့တော်ကလမ်းတောင်တိုင်းမှာလမ်းဘေးစာတွေရောက်လာကိုတွေ့နိုင်ပါတယ်။အခုဒီလမ်းဘေးဆိုင်တွေကိုဂျကာတာမြို့တော်ကိုပို့ပြီးတော့ကောင်းမွန်အောင်လုပ်မဲ့ Smart City Initiative အစီအစဉ်ရဲ့တစိုက်တစ်ပိုင်းအဖြစ်ဒီဆိုင်တွေကိုကွန်ပျူတာနဲ့မှတ်တမ်းတင်စာရင်းကောက်နေပါတယ်။ဒီဆင်းတွေရပြည့်ရင်တော့ဒီဆိုင်တွေကအစားအသောက်တွေကိုအွန်လိုင်းကနေလည်းမှာယူလို့ရမှာပါ။ဒီနေ့ဥပိုင်းမှာစတင်ခဲ့တဲ့ဒီစီမံချက်ဟာအခုအချိန်မှာတော့လမ်းဘေးဆိုင်ပေါင်း400ကျော်ကိုမှတ်တမ်းတင်ထားနိုင်ခဲ့ပြီးတော့ပေါ်တာဆိုတဲ့အင်တာနက်ဝန်ဆောင်မှုစာမျက်နှာကနေစားသုံးသူတွေဝယ်တဲ့ပစ္စည်းတွေကိုအိမ်နဲ့ရုံးခန်းတွေအထိအရောက်ပို့ပေးပါတယ်။ဂျကာတာအုပ်ချုပ်ရေးမှူးဦးဆောင်လုပ်ကိုင်တဲ့ဒီစီမံချက်ဟာအမေရိကန်ဒေါ်လာ30,000ဆွဲပြီးလမ်းဘေးဈေးဆိုင်တွေကိုမှတ်ပုံတင်သွားမှာဖြစ်ပြီးတော့ဒီဆိုင်တွေရဲ့အခြေအနေတွေကိုလည်းတိုးတက်စေဖို့ရည်ရွယ်ပါတယ်ရှင်။နမကြီးဆူတော်တွေနဲ့အတူတူကခုံရတာဝါနာပါရက်သူတွေအတွက်ဂျပန်နိုင်ငံမဒန်တူဆော့ကတော့ဒီ hologram နီးပညာနဲ့နီးသစ်တစ်ခုကိုတီထွင်လိုက်ပါတယ်။ပုံမှန်အဖြစ်ဖျောင်းရုပ်ထုလေးတွေကိုပဲဖန်တီးလေးရှိတဲ့မဒန်တူဆော့ပြလိုက်မှာသုံးပတ်မြင် hologram နီးပညာနဲ့အခုလိုမျိုးစမ်းသပ်တာကိုကမ္ဘာမှာပထမအောင်ဆုံးဂျပန်ကအသုံးပြုလိုက်တာဖြစ်ပါတယ်။လာကြည့်တဲ့ပရိသတ်တွေတဲကတယောက်ယောက်နဲ့မျက်နှာကိုပုံစံယူစကန်ဖတ်လိုက်ပြီးတော့ holographic နီးပညာနဲ့သုံးပတ်မြင်ဖောင်းကျွားရုပ်ဖြစ်နဲ့ဖန်တီးလိုက်တာပါ။အဲဒီနောက် digital နီးနဲ့ဖန်တီးထားတဲ့ဇက်ခုံပေါ်မှာနာမည်ကျော်အဆူတော်နဲ့မင်းသားမင်းသမီးတွေဖြစ်ကြတဲ့ Leonardo DiCaprio နဲ့ကမလား၊ Lady Gaga နဲ့ကမလား၊ Marilyn Monroe နဲ့ကမလားဖန်တီးပေးလိုက်တာဖြစ်ပါတယ်။ချက်ပြည်သူသမ္မတနိုင်ငံလီဘူးစင်းမြို့နာမှာအလဲခစ်ကစစ်သားတွေသူရဲကောင်းတွေလိုဝှစ်စင်ပြီးဓားကုတ်ပွဲတွေကျင်းပတာအမြောက်ပြစ်တာတွေနဲ့ပြားနဲ့ပြစ်တာတွေကိုအကုန်လုံးပြန်ပြီးတော့တကယ်စစ်တိုက်နေတယ်လို့သရုပ်ဆောင်တဲ့ပွဲကိုတော့သမိုင်းဝါသနာရှင်ပေါင်း2000လောက်အတူဆင်လွဲခဲ့ကြပါတယ်။ဒီပွဲကိုနှစ်စဉ်ကျင်းပတာဖြစ်ပြီးအခြားသမိုင်းဝင်ပစ္စည်းတွေရောင်းချတဲ့ဈေးတွေတွေနဲ့အစားအသောက်တွေလည်းပါဝင်ပါတယ်ရှင်။